အားလုံးပဲမင်္ဂလာပါဒေါက်တာ page မှာကြိုဆိုပါရစေ။ကျွန်မကတော့ဒေါက်တာရဲ့ကျန်းမာရေးဘူတူတာတွေကိုပြန်လည်တင်ဆက်ပေးမယ့် presenter ဆုဖြစ်ပါတယ်။ဒီနေ့မှာတော့လူရန်းသိထားတဲ့ခေါင်းကယောဂ၅မျိုးအကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်။နံပါတ်၁ကတော့ migraine လို့ခေါ်တဲ့ခေါင်းတချမ်းကိုက်ခြင်းဖြစ်ပါတယ်။သင်ဟာတလာထဲမှာ15ခါနဲ့အထက်ခေါင်းတချမ်းနဲ့နေပြီးတော့နာရီအတော်ကြောင့်တဒိတ်ဒိတ်နဲ့ထိုးထိုးပြီးတော့ကိုက်မယ်။ပြုတ်စင်အခြင်းဖြစ်မယ်။အလေးအောင်တွေကိုလည်းမကြည့်နိုင်၊ဆူညံတန်တွေကိုလည်းနားမထောင်နိုင်တဲ့အထိဖြစ်မယ်။ပုံမှန်လုပ်နေကြအိမ်လုပ်တွေကိုတော့ကောင်းကောင်းမလုပ်နိုင်တော့ဘူး။စတဲ့လက္ခဏာတွေနဲ့တွဲဖြစ်တယ်ဆိုရင်တော့ဒါဟာခေါင်းတချမ်းကိုက်ယောဂဖြစ်ဖို့သေချာသလောက်ဖြစ်နေပါပြီ။ဆရာဝန်နဲ့သေချာတိုင်ပင်ပြီးတော့ဆေးသေချာတောက်မယ်ဆိုရင်နောက်တစ်ချိန်ထပ်မဖြစ်အောင်ထိန်းသိမ်းထားနိုင်မှာပဲဖြစ်ပါတယ်။နံပါတ်2ကတော့ tension headache လို့ခေါ်တဲ့စိတ်ပီစင်မှုကြောင့်ခေါင်းကိုက်ခြင်းဖြစ်ပါတယ်။သင်ဟာပုံမှန်ချိန်မှာဘာမှမဖြစ်ပေမဲ့စိတ်ပီစင်မှုများတဲ့အခါစိုးရိမ်စိတ်များတဲ့အခါမှာခေါင်းကိုက်တဲ့ဝေဒနာကိုခံစားရရဆိုရင်ဒါက tension headache လို့ခေါ်ပါတယ်။စိတ်ပီစင်မှုလျှော့ချခြင်း၊အေးဝဝအိပ်စက်ခြင်း၊ကိုယ်လန့်လှုပ်ရှားလေးခြင်းကပုံမှန်ပြုလုပ်ပေးခြင်းစတဲ့နည်းလမ်းတွေနဲ့တသက်အောင်ပြုလုပ်လို့ရပါတယ်။တစ်ခါတည်းမှာတော့ဥကောင်းနဲ့လေပင်ဆိုင်ရာယောဂတစ်ခုခုကြောင့် tension headache ကိုဖြစ်စေပါတယ်။အဲ့လိုအခါမျိုးမှာဆိုရင်တော့ဆရာဝန်နဲ့သေချာတိုင်ပင်ပြီးတော့ကုသတဲ့နံပါတ်3ကတော့ energetic injury headache လို့ခေါ်တဲ့အကြက်ခဲပြောက်စေတွေဆွဲတောက်ခြင်းကြောင့်ခေါင်းကိုက်ခြင်းဖြစ်ပါတယ်။အကယ်၍သင်ဟာခေါင်းကိုက်ယောဂခံစားနေရပြီဆိုရင်အသင်းမှာဆွဲတောက်နေတဲ့စေရှိမရှိအရင်စမ်းစစ်ကြည့်သင့်ပါတယ်။အခြားယောဂတစ်ခုခုကြောင့်အကြက်ခဲပြောက်စေတွေကိုလမ်းထဲချီပြီးဆွဲတောက်နေမယ်ဆိုရင်အဲ့ဒီအကြက်ခဲပြောက်စေတွေကခေါင်းကိုက်ယောဂကိုဖြစ်စေပါတယ်။ဒီအကြက်ခဲပြောက်စေတွေကိုရက်လိုက်မယ်ဆိုရင်ခေါင်းကိုက်တဲ့ဝေဒနာကတဖြည်းဖြည်းသက်သာသွားမှာဖြစ်ပါတယ်။နံပါတ်4ကတော့ cluster headache လို့ခေါ်တဲ့အကြီးအကျယ်ခေါင်းကိုက်ခြင်းဖြစ်ပါတယ်။သင်ဟာအရင်ပြင်းထန်တဲ့ခေါင်းကိုက်ဝေဒနာကိုခံစားနေရပြီးအထူးသဖြင့်မျက်လုံးတစ်လုံးရဲ့ပတ်လည်မှာပိုပြီးတော့ကိုက်မယ်။အဲ့ဒီမျက်လုံးကနီးရဲပြီးတော့မျက်ရည်တွေနဲ့စိုးနေမယ်။ဖြစ်တဲ့ဘက်မှာနှာခေါင်းတစ်ဖက်ပါပိတ်နေမယ်။စတဲ့လက္ခဏာတွေနဲ့တွဲဖြစ်တယ်ဆိုရင်တော့ဒါကို cluster headache လို့သတ်မှတ်ပါတယ်။ cluster headache ဖြစ်ပြီးဆိုရင်တော့ဆရာဝန်နဲ့မဖြစ်မနေပြသဖို့လိုအပ်ပါတယ်။နံပါတ်5ကတော့ trigeminal neuralgia လို့ခေါ်တဲ့အာယုံကြောနံပါတ်5ယောဂကြောင့်ခေါင်းကိုက်ခြင်းဖြစ်ပါတယ်။ခေါင်းတချမ်းကိုက်တာအပြင်သင်ရဲ့မျက်နှာတချမ်းကစကားပြောတဲ့အခါလေးတိုက်တဲ့အခါနာကျင်တဲ့ဝေဒနာကိုပါတွဲပြီးတော့ခံစားရမယ်ဆိုရင် trigeminal neuralgia ကြောင့်ခေါင်းကိုက်ခြင်းလို့သတ်မှတ်ပါတယ်။ဒီယောဂဟာတစ်ခါတည်းမှာသူ့လိုလိုပျောက်သွားတတ်ပေမဲ့ဆရာဝန်နဲ့ပြသတိုင်ပင်တာကတော့အကောင်းဆုံးဖြစ်ပါတယ်။အခုပြောခဲ့တဲ့ခေါင်းကိုက်ယောဂ၅မျိုးကိုသိထားခြင်းအပြင်သင်ကိုယ်သင်ဘာကြောင့်ခေါင်းကိုက်လဲဆိုတာအကျဉ်းဖြင့်ခံမှန်းလို့ရနိုင်မှာဖြစ်ပါတယ်။နောက်ဆုံးအနေနဲ့မှာကျင်တာကတော့သင်ဟာခေါင်းကိုက်ယောဂခံစားနေရပြီဆိုရင်မိမိဘာသာတယောက်တည်းတွေးကြောင်းမနေဘဲနဲ့ဘာကြောင့်ခေါင်းကိုက်လဲဆိုတဲ့အကြောင်းရင်းကိုရှာဖွေဖို့အတွက်ဆရာဝန်နဲ့ပြသတိုင်ပင်ပါလို့အကျဉ်းပေးခြင်းပါတယ်။အခုလောက်ဆိုရင်ခေါင်းကိုက်ယောဂ၅မျိုးအကြောင်းကိုသိရှိသွားလောက်ပြီလို့ယူဆပါရစေ။အခုလိုမျိုးအကျိုးရှိတဲ့ကျန်းမာရေးဘူတုတာတွေကိုအမြဲမပြတ်လေ့လာခြင်းနဲ့ဆိုရင်တော့ဒေါက်တာ Facebook page ကို like and follow လုပ်ထားပေးပါ။ဒေါက်တာ YouTube channel ကိုလည်း subscribe လုပ်ထားပေးပါ။အခြားသူတွေသိအောင်လည်းဒီဗီဒီယိုလေးကိုမျှဝေပေးပါ။အားလုံးပဲခေါင်းကိုက်ယောဂမှာကင်းဝေးနိုင်ကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါ။ Success Galaxy Training Center မှာအကျိုးဆိုပါရစေ။ကျွန်တော်ကတော့သင်တန်းဆရာဒေါက်တာအောင်ဖြစ်ပါတယ်။ကျမကတော့ဒေါက်တာဖြူဖြစ်ပါတယ်။ကျွန်တော်ဆရာအောင်ရောက်ပူပေါင်းပြီးတော့သင်ကြားပေးနေတဲ့ online စေဝါသင်တန်းအတန်းသစ်အတွက်သင်တန်းအလက်ခံနေပြီဆိုတဲ့အကြောင်းကိုသတင်းကောင်းပါခြင်းပါတယ်။သင်တန်းကြီးကိုလည်းအထူးချော်စေနဲ့သင်တန်းအလက်ခံနေပါတယ်။သင်တန်းကာလ၄လလုံးစာအတွက်သင်တန်းကြီး6,900ကျပ်သာလျှင်ကြာတင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ကျမတို့သင်တန်းကိုဆက်သွယ်ဆောင်ရွက်အပ်နေခြင်းနဲ့ဆိုရင် Success Galaxy Page Chatbox ဒါမှမဟုတ်ရင်ရှေ့မှာပြထားတဲ့ဖုန်းနံပါတ်တွေကိုဆက်သွယ်ဆောင်ရွက်အပ်နိုင်ပါတယ်။ Comment မှာလည်း link ချပေးထားပါတယ်။အားလုံးကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။